တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတယ်လေထောင်းစင်မခွဲခွာသူအားလုံးနဲ့တည်းဆုံးမှာပါဒီမိုကရေစီအလို့ဒန်းဒန်းကြီးကိုရည်ရတဲ့အပြည့်ဝအမှန်တရားချက်ရှိသောတဲ့တဲ့စနစ်ကိုချိရတဲ့ဒီလိုမျိုးနိုင်ငံရှိလူတွေကြားကြတယ်တိဆောက်ပါမယ်ဆိုတာကအဲ့လိုအကြည့်ရတဲ့အားရရှိတဲ့အပေါ်မှာကျွန်တော်တို့ရဲ့ဒီအကောင့်ထဲပေါ်ဖို့ကပြင်လို့ရတာလေဒီတော်စုငင်းငင်းညီလာခံ21ရာစုပင်လုံးကျူပြင်ဆင်ရေးကော်မတီနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေတွဲဆုံတဲ့ဒီဆွေးနွေးပွဲမှာတော့ငင်းငင်းကြီးဆွေးနွေးမှုဆံရမူပေါင်းအတွက်အားလုံးပါဝင်ရင်ဥတီဆွေးနွေးခဲ့ကြတာပါအစိုးရဘက်ကကိုယ်စားလှယ်14ဦးနဲ့အလို့ဖွဲ့ဝင်တွေပါဝင်တိုင်းဒေသလက်နက်ကိုင်ဘက်က28ဦးတက်ရောက်ခဲ့တဲ့ဒီဆွေးနွေးပွဲမှာတော့ MC စာချုပ်ကိုအခြေမခံရင်ရှေ့ဆက်ရမယ့်ခရီးအတွက်မဖြစ်နိုင်သေးဘူးလို့ဒေါက်တာစလိုင်းလန်မုံစာခေါင်းကတုံ့ပြန်ခဲ့ပါတယ်အဲ့ဒီငင်းချမ်းကြီးချီသွားမယ်ငင်းချမ်းကြီးဖြစ်စင်မှာကျွန်တော်တို့ပူပေါင်းပြီးတော့ပေါ့လေဆောင်ရွက်နိုင်ဖို့အရေးကြီးတယ်ပြီးတော့အဲ့ဒီငင်းချမ်းဖြစ်စင်တစ်ခုလုံးမှာလည်းဘာပဲပြုတ်ပြုတ်ကျွန်တော်တို့အားလုံးအခြေခံရမှာက NCA စာချုပ်ဖြစ်ပါတယ် NCA စာချုပ်ပေါ်အခြေခံပြီးတော့ကျွန်တော်တို့မတော်ဘူးဆိုရင်ဒီစီသွားလို့မရဘူးထို့အတွက်ကြောင့်လက်မှတ်မယူမထူးသေးတဲ့ဖွဲ့တွေနေနေလေပဲ20ရာစုပြင်လို့ရတာလာတဲ့ပြီးတဲ့နောက်ပိုင်းမှာစီစက်ဒီငင်းချမ်းဖြစ်စင်မှာနိုင်ငံရေးဆွေးနွေးပွဲဖြစ်စင်မှာပါလာနိုင်ဖို့တွေ့ဆိုရင်ဒါ NCA စာချုပ်တက်မှတ်ရေးထူရတာတော့လူအမဲလို့ကျွန်တော်တို့အားလုံးသူတုံ့တက်တယ်သူတို့ကတိုင်းနဲ့တုံ့တက်ထားပါဒီဆွေးနွေးပွဲကိုတော့တိုင်းဒေသလက်နက်ကိုင်ခေါင်းဆောင်ကိုယ်စားလှယ်တွေပါဝင်အပြည့်ရစာချုပ် NCA မှာလက်မှတ်ထိုးထားတဲ့အဖွဲ့ရှိဖွဲ့နဲ့လက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်ခုနှစ်ဖွဲ့ရဲ့ကိုယ်စားလှယ်တွေလို့ယူဆနိုင်တဲ့ UNFC DPN နဲ့မိုင်းလာအဖွဲ့စုစုပေါင်း16ဖွဲ့တက်ရောက်ဆွေးနွေးခဲ့ကြတာပါဖက်ဒရယ်နိုင်ငံကြီးဖြစ်စင်မှာအားလုံးပါဝင်ရေးဟာအဓိကကျနေတာကြောင့် MC ကိုအခြေခံပြီးရှေ့ဆက်ရမှာဖြစ်တဲ့ငင်းငင်းကြီးဖြစ်စင်အတွက်ပုံမှန်လေးလေးပြောဆိုဆွေးနွေးခဲ့တဲ့အကြောင်းဘဒုစောကွယ်ထူဝင်ကပြောပြပါဗျာ။ငင်းငင်းကြီးကိုပုံလုံးကလုပ်ကြည့်ကြတယ်။ဒါဒီဘက်တော့တရားစိတ်နဲ့ငင်းငင်းတိဆောက်ကြတယ်။ဆိုရင်စိတ်တရားစိတ်ဒါဒီကလုပ်ခဲ့တဲ့အတိတ်ကဖြစ်ပွားလာခဲ့တဲ့ပြဿနာတွေအကျိုးဆက်တွေဒီအမောင်ကြီးတဲ့ကတော့ရှေ့ဆက်ပြီးတော့မယုံခက်နိုင်လို့ဆိုလို့ရှိရင်လည်းကျွန်တော်တို့ငင်းငင်းတိဆောက်မှာခက်ခဲဖြစ်တယ်။ဒါမှမဟုတ်ငင်းငင်းတိဆောက်တဲ့နေရာမှာအခုလိုညနေချင်းဆိုင်ပြီးတော့ဆွေးနွေးပုံပုံနဲ့ဆွေးနွေးအဖြစ်ရှာတာတော့ကောင်းဘူးလို့ကျွန်တော်အဲ့လိုမြင်ပါတယ်။တည့်ရက်ထဲမှာပဲပြည်တော်စုငင်းငင်းဆွေးနွေးမှုကူးတွဲကော်မတီ UPDJC နဲ့နိုင်ငံရေးပါတီတွေတီးခြားတွေ့ဆုံခဲ့ပြီးအစည်းအဝေးတတိယနေ့မှာတော့အစိုးရနဲ့တိုင်းဒေသလက်နက်ကိုင်ကိုယ်စားလှယ်အဖွဲ့အပါဝင် UPDJC အဖွဲ့ဝင်နဲ့နိုင်ငံရေးပါတီခေါင်းဆောင်တွေကနိုင်ငံရေးဆွေးနွေးမှုဆံရမူပေါင်းပြန်လည်သုံးသပ်ရေးစီဝေကိုဆက်လက်ကျင်းပဖို့ရှိနေပါတယ်